3, 2, 1. ก็ดาวเวอร์เอโคเป็นตัวแทนที่ได้กระแทกได้ตัวนอกก็ไปคาร์เวนแซมชั่นพวกเราจูด้าหรือดาวเวอร์รีคอร์ปาโรกาบอร์ดการ์ดเฟิร์สบลัดเทย์มารูบิดีดีตาเดอร์เปลี่ยนยาชิเกโซนอกละไลท์ดาชพวกเราจูด้าอีกแบบทํามาละทริสลาเจียชิเนี่ยกระแทกได้สรแล้วเมดิซีฟิร์สบลัดเนี่ยตาเดอร์เปลี่ยนไปแล้วเลนไลท์อ่ะพอมาละจูโน่ถ้าตัวจ้าตัวเกดีเปียมาห้องมันเลวอย่าเป็นตัวเปลี่ยนไปแล้วเคน่าวาดีดีโบรีเนี่ยเปลี่ยนไปยาวชิไล
ကျွန်တော်တို့ဖလဲမှာတစ်ပြုတ်ထိနေတော့ဘောရောအော်ဂျူနိုဒေမေ့ဂျ်ရမှာဘလင်းထက်ကြိုက်အတွက်ပဲမေမိုရီမှာစစ်ထပ်ပြီးအထိမှာဘလင်းထပ်ပြီးရတယ်အဲ့တော့မလို့ဘောရောရီကောလုံးတောင်းလျှောက်ဖြစ်နေခဲ့တဲ့အချိန်ဒီစတေ့ကတော့ဖြစ်ချက်တွေအရင်မရတော့ဘူးဗျာနီကိုသူရဲ့ဘာရှယ်ရိုးတစ်ဖက်မှာလည်းဘလာဒီနာရှိတ်ဒီအောက်မှာကန်အတက်အကြမှာရောဇီဒီထက်ကြတယ်ဗျဟီယူကေ 1 for 2 trade ကိုဘာမစ်ကိုဒီတော့တက်အရာမှာဂျက်စတင်နောက်ကအစ်စတန်နင်ဒေမေ့ဂျ်နဲ့အတူပဲဟီယူကေတကောင်တော့ရအောင်ပြန်ယူလိုက်ပါတယ်ထရိုင်မှာပေါ့နော်ဘာရှယ်ရိုးလင်းနောက်ကဟိုလီဟီးလင်းပင်နတီဇုံမှာတက်ပြီးတော့ဒီမှာ 2-0 တက်ပြီးတော့ပေးရခဲ့ပြီမဲ့ဘာမစ်ကိုပြန်ပြီးတော့ဖော်ဘတ်သွားနိုင်ခဲ့ပါဘူးအဲ့နောက်မှာတပြေးခဲ့ရဲ့ဆိုတဲ့ခိုက်တက်တစ်ခုမှာနောက်ကနေမေ့သစ်ဖတ်လို့ရရှိဖို့ကြိုးစားရပြုသရှင်ရောက်တော့လို့နေပါနေခဲ့တဲ့ခိုက်တက်မျိုးကနောက်ကနေစတေ့လိုက်ပြည့်တဲ့နောက်ကဒေမေ့ဂျ်မှာဖတ်လို့တက်အရာမကန်းတကောင်တက်ပြီးတော့ပတ်စေဘာမစ်ကိုတက်ယူရခြင်းတစ်ခုမှာစပရီဒီတီမှာတက်ကြရယ်
ဒီကောင်ဟီလာရီဖြောက်ထားတဲ့ဒီထားလေးမှာတော့ရန်ရီကဘလော့ဒ်ကဘောရူဘီဒီဒီစကွန်ဘောပါကျွန်တော်ရဖလာအစတက်ပါတော့တော်ပြီးပရက်ရှာပေးရဖတ်စတက်ဝတ်တိုင်းစပြီးရတဲ့အခြေအနေကဘလော့ဒ်ကဘောရူဘီဒီဒီစပြီးတော့ပြောင်းလာခဲ့ပြီဗျာလင်းနောက်ကိုတက်ပြီးရူဘီဒီထပ်လိုက်လိုက်ဆိုတော့ကောင်းလို့ဟီလာပြီးတဲ့ဂျာမရူဘီဒီဒီအနောက်ကလွတ်မရဘူးဆိုတဲ့ဘလင်းကိုတော့ပြင်ပြီးတော့သူ
ကျွန်တော်အနေနဲ့ဒီမွဲနာမှာတပီးလိုက်တော့ဒေမိကတော့တော်များတော့မှာပြီလေဖဟီးပြီးသားရေးစကဲထွင်လာတော့မှန်မှန်မို့ဒီအဲဒီဆက်ဝက်ပြီးကြာမစစ်ပါတခါလေးကြာသွားပြီတော့ဘလက်ဒရဂွန်ဖောင်တလိုက်လာနေပြီတော်တော်လုံးပြေးထိန်တော့ပါလားတော့မကဘူးဂျန်နီရဲ့ဆိုပြီးဆိုဒေမိစီကြားထဲမှာတော့ကဘူးတကြာသွားလို့ပဲမဲကတလေးပဲစတင်ပြီးပေးလိုက်ရပါပြီဒီကိုဘလက်ကောင်းတဲ့ဘက်ကတော့ဂျိုးသားနေရေးဆိုပ
တွေ့ရမလားကြည့်အောင်ပဲဗျ network 600ကျော်တော့ကိုတော့ message ဒီချိန်မှာထပ်ပြီးဥဆောင်တာ engine reaction အောက်မှာပွားပြီးမိနေသေးတယ် application web ဒီကြားရဲ့မလီနဲ့ game မျိုးမတုံးရင်တုံးရင်တော့တုံးလိုက်ရရပဲနောက်မှ stand ခပေးထားရဆိုပြီးညီခွေး heavy speed နေကြားရဲ့မှာတော့တုံးအောင်တော့ပြေးကနေရတယ်ဆိုပေမဲ့ဒီဘက်မှာ super တောင်းချောက်တင်းလာပြီးကြားရဲ့မှာ nico တကောင်နေနေတော့ zdi ရဲ့ damage ဒီကြားမှာတက်ကြသွားပြီလီနာပြန်ပြီးဆွဲခေါ်လာတယ်ဆိုပြီး repeatedly ပြန်ရောက်လာတဲ့အနေတော်တစ်ခုမှာတော့ဒါကန်နေတော့ထပ်ပြီးတော့လွတ်သွားပြန်ပြီတကယ်ကိုအဆင်ပြေသွားမှာသူတို့ညီကိုလည်းထပ်ပြီးတော့ထိန်းထားနိုင်ပြီဆိုတော့ကာဘောပယ်လီတို့ပေးဖို့တော့ကြိုးစားနေတယ်မပေးခင်မပြေးပြီး stand ရပြီးနေတော့ leader တဲ့ညီတို့ပြန်ပြီးစီသားပြီးညီကို heavy speed တွေပါထပ်တုံးလိုက်ရပြီဗျ speed တော်တော်များများကို bg ဘက်ကပုံသွားရင်နောက်မှာ data တဲ့ file မှာပြန်ရဖို့တော့လွယ်မလွယ် repeatedly ဒါကောင်ကပြန်ဆွဲခေါ်ထားပါသေးတယ်ညီကိုတော့တတရသွားရဲ့ fire တစ်ခုပဲကျန်နေခဲ့တဲ့ blind တကောင်နေတော့ cross damage တွေကြားမှာတက်ချသွားရပြီကာဘောတကောင်မှာထပ်ပြီးထိန်းခဲ့ထားရင်နောက်မှာတော့ data နဲ့ hiyoki နှစ်ကောင်တော့ဘာမစ်ကိုထက်ခဲလိုက်ရပါတယ်ဒီမှာလားဒီကိုမလည်းရီဒီဖြူရှင်းတပေါက်ရှိနေသေးတဲ့အနေနဲ့တော့ကျန်တော့မလွယ်ဘူးကပန်နီတို့ထပေးထားတဲ့ဂျာမလို့ဆိုကင်အပဲကောင်းလို့ရီဒီဖြူရှင်းနေထပြနေလို့ကြည့်တို့ဖတ်ဖတ် damage အပေးစက်ဝက်3000လောက်တထေးထားတယ်ဗျနောက်မှ slow နေတောက်ချပေးထားတဲ့ဂျာမကျန်နေတဲ့ဒီကိုတကောင်နေထပေးလိုက်ရတယ်ဗျ kill fiber4 vs 5မှာတော့ methods ကြီးက defense လို့လောက်ဖို့တော့တကယ်ကိုကောင်းမလီနဲ့ flick up နဲ့ပါတယ်တုံးပြီးဆွဲဖို့တော့ကြိုးစားနေတဲ့ injury တွေပတ်သက်ပြီးတော့ဖေးထားပါသေးတယ်။ UPD တစ်ပြက်ပြီး stand up ပြီးတဲ့ဂျာမနောက်မှ Juno damage ဂျာမနီကို heavy ပြီးတော့ပြန်ပြီး3နာရီနေပဲတစ်ဖက်ကတော့ repeller လေးကိုပြန်ပြီးရခဲ့ပါတယ်။အဲ့တော့မကယ်ကိုထပ်ပြီးထိန်းဖို့တော့ကြိုးစားနေတဲ့ဂျာမ Juno damage ကြီးအများကြီးဆိုပေမဲ့မလင်းနေတဲ့ go buster လေးရောက်လို့ Juno ပြန်ပြီးမှုတ်ထားပြီးပါသေးတယ်။ဒီအကောင်ကိုပြစ်ပြီးနေတဲ့ဂျာမ UPD တချောလားစနေတဲ့ damage ကြီးဂျာမကဲမတစ်ခါလေးရှော့သွားတယ် Juno ကသွေးကိုင်းနေတဲ့နေသားတစ်ခုမှာတော့ပတ်တယ်မှာ damage ကလာပြီးတော့ပေးလို့မရအဲ့တော့ကြောင့်မို့ဒီလောက BG ဘက်ကိုပြန်ပြီးတော့ဖြစ်သွားတော့မှလားတကယ်ကိုစိတ်ဝင်စားဖို့ကောင်းနေပါပြီကျွန်တော် Hyuki 3000လောက်ပေးထားရဲ့နောက်မှာတော့ကျွန်တော်တစ်ဖက်မှာကျွန်တော် BG နဲ့လောပဲ focus ဖို့ရဲ့လုံးပါပဲ Justin ကျွန်တော် Minion Wave တွေတော့ပြန်ပြီးရှင်းထားရဲ့နောက်မှာတော့မရတော့မရတော့ဒီလောတော့ပေးလိုက်ရပြီဗျာဘက်ကတော့ Do Andy Cover တွေပါပြီဗျာတက်တိုက်ဖို့လုပ်နေရဗျာ Bandy သွားပြီးခင်းထားတယ် Bandy ဆုံးတကယ်ကိုကောင်းနေတဲ့နောက်မှာ Backer Damage ကတော့ BG ဘက်မှာလိုအပ်နေရော Stay ဝဲဝဲလာပြီဘသူ့အရေးဆုံးပြစ်မှလဲဒါနဲ့မ Nico Heavy Set ထပ်ပြီးပေးထားပြီးကြာမ Ruby TD ဘတမောစပြီးကြာသွားခဲ့ရပြီဗျာနောက်မှာ Jensen နောက်ကိုထလိုက်ကနေရနေတာတို့ပါ Stanley ကိုဝင်ပေးလိုက်တယ်ဆိုပေမဲ့ Jensen ဆုံးမထီတော့ဘူးလေဝင်ဝင်လိုက်ဖလက်ကတော့ပြန်ပြီးဆွဲဖို့တဲ့ကြိုးစားနေဆိုဝင်လာတော့မားသွားပြီဗျာပြန်ပြီးတီးခဲရတော့မီဒီယာတို့ကစတန်နေပြန်ပြီးပေးလိုက်ဂျူရဲ့ damage ကြားမှာလီးနေပြန်တော့တောင်းသွားပြီဆိုပေမဲ့ Number 6ပြီးတဲ့ damage ကြားထဲမှာတော့လေးကောင်လုံးတော့အိမ်ကိုတော့ပြန်ပြီးတော့ပတ်လိုက်ရပြီဗျာ15မိနစ်ရဲ့ second လုံးမှာဘယ်တည်းဆက်လက်ပြရရှိသွားပြီပန်နီဆုံးအရင်ဆုံးပေးလိုက်ပြီဗျာကဲတော်တော်လေးကိုသွေးကိုင်းနေတဲ့နေသားတို့ကမတေးရုံတမဲလေးပဲလွန်တော့ကက်လို့တော့မရတော့ဘူးဗျာအဲ့တော့မဂျူနိုတောင်းချက် damage ပြီးတယ်ဆိုပေမဲ့ Nico heavy speed ကြားထဲမှာဂျူနိုပါသွားရင်းနေပဲတခါလေးချောသွားခဲ့ရပြီဗျာအဲ့တော့ Ruby TD ကိုတက်ပြီးဆန်နေတာရင်းနေပဲ Ruby TDတချောသွားရည်ဗျာအဲ့တို့ကြောင့်မလို့ဒီ second လုံးကတော့ Bami's goal အတွက်ပဲဖြစ်သွားတော့မှာပါ UPD ဒီတစ်ဝက်လောက်တော့စပြီးကြာသွားတယ်ဒါရတော့ဘာမှဂျူနိုတကောင်နေ What ဂျူနိုတကောင်နေလွတ်နေတဲ့တိုင်းတာတစ်ခုမှာတော့ body standing ကြားထဲမှာတခါလေးကြာသွားရည်ပဲဖြစ်ပါတယ်အဲ့တို့ကြောင့်မလို့ဒီတတိယချိန်ပြောလိုရထပ်ပြရမ heavy spin နေကြားထဲမှာကဲထပ်ပြီးတော့ထိန်းခဲ့လိုက်ရပန်နီတုံကြားထဲမှာတဖာသွားရည် throw back memory အဲ့ဒီ damage တီကြားထဲမှာ Nico Monster Kitty ပတ်တော်နေတယ် UPD ပြန်ကုန်တော့ငုံလာတယ် flicker နဲ့ပြန်ကုန်တိုင်းပဲ Number City Jamie stand ပြီးတော့ damage ပေးထားရည်ကြားမှာ steady ဒီတစ်ခါတော့ import တော့စပြီးတော့ကြာသွားရည်ပြန်ထမှာတော့ Jensen ရဲ့ damage တီကြားထဲမှာတက်ကြသွားပါပြီ Number Ruby TD ပြန်တော့တောင်းသွားရည်ပဲ Blade ရဲ့ damage တီကြားထဲမှာပါအဲ့ Number Methods နှစ်ကောင်နေပဲကြာလို့တဲ့တိုင်းတာတစ်ခုမှာတော့နောက်ထပ်တစ်ကြိမ်တတိယမြောက်လောက်တော့ထပ်မက်ပြီးတော့ပဲပေးဆက်လိုက်ရည်ပဲဖြစ်သွားရည်ပြန် Juno စောစီးကြာသွားတဲ့ button တစ်ခုမှာတစ်ဖက်မှာတော့ stage ကိုရလိုက်တယ်ဆိုရင်နှစ်ကောင်နဲ့ချန်နေခဲ့တဲ့နောက်မှာတော့အကုန်လုံးဝိုင်းပြီးအဲ့တော့မှထင်နေပြန်ဒီတိုင်းဆိုရင်တစ်ဖက်မှာဒီတိုင်း damage ရတယ်တော်တော်လေးတော့များရည်ပဲ Petty Zone တပေးထားတယ် Number Leader ချက်ပြီးဆွဲခေါ်လာတဲ့နေသားမတူတူစီး damage တီကြားထဲမှာ Justin Flash တော့ကောင်းလို့ပြန်ပြီးစီးရပါသေးတယ်ဗျာကောင်းတော့ import ပြုတ်သွားရင်နေသားမ Juno ပြန်ပြီးတော့ရောက်လာခဲ့ပြီအဲ့တော့ damage တီကြားထဲမှာထပ်ပြီးကာဘွန်ပေးလိုက်ရတယ်ဘလင်းတကောင်မှာထပ်ပြီးတော့ပေးလိုက်ရပြီဗျာအကုန်သွားပါပြီ damage ဒီမရှိတော့တဲ့နေသားတစ်ခုပါတော့ Nico Body Stand Heavy Speed တီကြားထဲမှာကဲအသေးငယ်လိုက်ရတယ်စစ် damage တီကြားထဲမှာတစ်ခါလေး damage တော့ပြတ်သွားရပြီဗျာကဲမရှိတော့တဲ့ Petty တစ်ခုမှာတော့ Methodsy ဘလိုမျိုးဆက်လက်ပြီးတော့ defend နိုင်ပါမလဲထပ်ပြီးကြည့်အောင်ဒါပေမဲ့သူတို့က Juno ရှိနေပါသေးတယ် Juno ရှိနေတဲ့တိုင်းလာတစ်ခုမှာတော့အများကြီးလုံးလို့ရတယ်ဆိုပေမဲ့ Leader ရဲ့ damage တီကြားထဲမှာလေ Juno ကကြီးရတာမကြီးကတော့ပါကြမပါဘူးကြီးနော်အဲ့ကြောင့်မင်းတို့ပြန်ဝင်ရဲကြီးကတဖက်လို့တော့မရဘူးဗျအဲ့တော့ပါဘာဘီစကိုဘာကောင်လို့ထပ်ပြီးတော့တိုးလာရင်းနဲ့ပဲထပ်ပြီးတော့ဘတ်ဆိုင်မှုတော့ပြင်ဆင်နေတဲ့အနေဒါတို့က Ruby TD မှာ AD ရောစပြီးတော့မရှိတော့ဘူးဗျအဲ့တော့ကာဘောကလစ်ကပါကြပြန်ပြီးပြောမယ်နေဒါတို့ကရှေ့မှာ Ruby TD စပြီးတော့ကြာသွားရပြီအဲ့တော့ Creep Wave ပြန်ထပ်ပြီးတော့တက်လာရင်းနဲ့ကာဘောတူတူစီ damage တွေထပ်ပြီးနေရ Creep Wave တွေအများကြီးကြားထဲမှာ Gain Number 2 Resting အစိုးတက်ဖို့တော့ကြိုးစားနေရဆိုမဲ့ Juno ကောင်းလို့တဖက်ပေးထားရဆိုမဲ့ Sting ရဲ့ damage တွေကြားထဲမှာတော့ Gain Number 3မှာတော့ဘာဘီစကိုပြန်လဲပြီးအနိုင်ရရှိသွားရင်းနဲ့ပဲ2-1 ဆိုတဲ့ reset ကိုတော့ပိုင်ဆိုင်ထားနိုင်ခဲ့ပါပြီ
ကျွန်တော်ကန်နဲ့ဂျက်စတင်အတွင်းလိုက်ပြီသူတို့အနေနဲ့ဒါဖီရိုနေချာရကွာဘူးလို့ပြောလိုက်တဲ့အခြေတစ်ခုမှာတော့ဖတ်စ်ဘလက်ကိုကန်လက်ဖိုင်ဘီစ်နဲ့အတူပဲစပြီးတော့ရလိုက်ပြီဗျာကျွန်တော်လည်းမစင်ပွဲကွာနေကြတဲ့ခိုက်တဲ့တစ်ခုမှာတော့လည်းလူတို့ထိုးတယ်ရှတ်တမတူးမဲ့ဟောလိဘက်အစ်စပြက်စတာဘလက်ဘလက်ကိုပေါ်ခါတဲ့ပြောင်းလာခဲ့တဲ့ခိုက်တဲ့မျိုးမှာတော့လည်းဖြူးရီး
ครับพี่โอเคครับพี่นอกมาเลยครูสเปเชียลลี่นะครับพี่ฟาร์ครับพี่ชีดิเมซอยังอยู่ไม่เหลือกูแกนไลท์แดชโกจูซาเลยตะพะก็ฟรอมมิสกิมมี่เดทอินมิวทีดาก็ได้ชิดะพะนี้กูเปลี่ยนเอาปี้ซอยนะมาเลยชัตดาวแพมาตูแมนบลัดดราก้อนฟอร์รีบีทดิฟิวเยสไทม์ที่มากาวเซตจ่าเลยเปียฮอลลี่แบนเอซมาตูก็เปลี่ยนเลยนอกก็เอเนอร์จีรัชชิ่งเอเวอร์ซาวอลเปียมาเตเดียวส์มานี่กูเปลี่ยนจะมาเจสตินดาบเคทแท้ยาตัวเลยนอกมารอบามิสโกเนนลี่
ကျွန်တော်တို့ဖက်စတာတီနားမှာတော့ဘီဂျီပြန်ရဖို့တော့တဲတဲ့ကြိုးစားနေတယ်ဒါတွေမှာရူနီကိုရီဗီဒီဖြစ်ရဝင်းနဲ့ပြန်ပြီးပေါက်သွားတဲ့ရူဗီဒီရဲ့ဘလက်ဒရဂွန်ဖောင်တီကြိုင်းမှာပထမဦးဆုံး first blood ကိုပေးလိုက်ရလို့ဒီကိုကတက်ပြီးတောင်းသွားပြီဗျာဒါတော့မကဘူးကချောင်ရှားနေတဲ့စပယ်လီဂျန်နေတယ်ဆိုတော့လေးကောင်ပေးတဲ့တမ်းစီတီတွေနေဒါမှာမဟုတ်ဘူးဗျာဒီကတက်ချက်စာဖလစ်ကတော့
stick ထားမယ်နော်အော်ဖဲနေ SD ဟီးလိုက်ကြမကျူးတော့ဖလီကတဲ့ကောင်းတော့ပြန်ပြပြောင်းသားလေးဆိုပေသုံးပေါက်ကြမညက်နေပြန်ပြီစီတီအကောင်းဟီးတာပေးရဆိုပေတစ်ဖက်မှာပေးနေတယ်သုံးဟောဒဲမီကြမနီကို energy rotation တော့တဲ့ AD တချတာရမကျူးတော့မသေးသေးဘူးဗျာအဲ့တော့ Jesse ကန်ရောက်လာတဲ့အနေဒါတစ်ခုပါတော့နောက်မှာ Ruby DD ရဲ့ငကားပေါင်ကြီးပါထလိုက်လာရင်းနဲ့ပဲနီကိုဒီပတယ်ပေါင်းစပြီးတော့တောင်းသွားခဲ့ရပြီဗျာတစ်ဖက်မှာလည်း best sub ချနေခဲ့တဲ့ကန်တစ်ခုမှာစီတီနည်းနည်းလေးကျွန်သွားတဲ့ Ruby offense တစ်ပေးဖို့မရတယ်တော့မလက်ရှိကချက်အပေးပါတော့စီတီစပြီးကြ Nova Warrior record တပြီးဖို့ကြိုးစားတစ်ဖက်ကလည်း Valentina ပြန်အခီးမှာနောက်ကလည်း record တွေတောက်လျှောက်ပဲပြစ်လို့မရတဲ့အခြေအနေမှာတစ်ဖက်ကလက်ရှိက try ဖို့ကြိုးစားပြီး3 versus 1မှာကဲတပ်ပြီးလွတ်မြောက်လာစေပါပဲပဲအားသာနေခဲ့ချင်တယ်ဒီတစ်ဖက်ကလည်း Valentina အနေနဲ့ရောဒါ ZD ရဲ့ Global Hero ကနေပြီး offense ဂျူနိုတကယ်များတဲ့ move မှာ Mega KD ကိုစစ်တက်ရနောက်က Nova Warrior တပ်ပြီး try ဖို့တက်မရဘူးဗျာ Furious Cyber 2 Red DD ချက်အပေးမှာ step ပြန်ချ Shutdown ခဲ့မှာကဲနောက်က Global Hero မနိုင်တဲ့အခြေအနေတစ်ခုမှာ Lina ပြန်အတွက်မှာချန်နေခဲ့ Nico တပ်ပြီးဆုံးသဖို့ကြိုးစားပြီး Blade တက်ချမှာ Double KD ဝကဲထက်ရတော့ Aperture Wolf ဒီမှာ2 man မ down တဲ့အခြေအနေ Global Hero ZD ပြန်ပေး Last Shake ကမှာ Justin တက်ချမှာတော့ Knock by Regis Last Day on my Double KD ဘာ Nico တပ်ပြီးလုံပြနေတယ်ပဲဖြစ်တယ်ဒီခုမှာ Ruby DD အရင်ကမလို့နောက်မှာ Energy Rage Can Damage Taker ပလိုင်းတော့တွားပြီးချိန်မှုကြိုးစားရဲ့ Nova Warrior Echo တော့ Shock Vision Reaper Gloria Pathway Blade Dragon for Ruby DD တက်အပြောင်းတော့ Assist ကိုဦးတည်သွားနေခဲ့တဲ့အခြေအနေမှာ Furious Dive နောက်က Can Damage တွေအမစစ်တက်ချဆော့ခွင့်မှာ Global Hero ZD နောက်ကအပိုင်းနေခဲ့တဲ့ Furious Dive တွေ Damage တွေအမလီနာတက်ချရင်နောက်ကကျန်နေခဲ့ Nico တကောပါ Mid the Sea တက်ပြီးတော့အဆုံးသတ်ဖို့ကြိုးစားပေးနေခဲ့ဆိုပြီး First Law ကိုလည်းသူတို့ပြန်ပြီးထိန်းမှုတော့လိုအပ်နေသေးတယ်ဗျာ Respire ဒါနောက်မှာ Land Shake ကထပ်ပြီးတော့ Damage Nova Warrior Echo Gloria Pathway မှာ Lower Cap Blind တော့ပြေးပြီးတော့တိုးတယ် Blade Dragon for Ruby DD တက်ပြီးတော့ပြန်တော့ Flick တက်ပြီးကွန်စီနာဒူ Nova Warrior နောက်က Record လိုက်ပြည့်တယ်တော့လည်း Nico Energy Rush မှာ Offended တက်ပါကဲအရင်မရောက် Global Hero ဇီတိပြအခေးမှာ Epic Wave တွေမသေးသေးဘူးနောက်မှာပြလိုက်တော့ Furious တက်ပြီးအောင်မှာ Nico ထချာနောက်က Nova Warrior လုံးမှာတက်ပြီးတော့ Blade တက်ချသွားတယ်ဗျာဒါပဲအောင်ရတော့ Ray ပါတက်ပြီးတော့ခင်းထားပြီးရဒီကဘာလို့တော့မဟုတ်ဘူးဝေးခင်းပြီးတော့ Nico အရင်ဆုံးဖြတ်ချင်တာကဘော Basis Slack ဒီထက်ပြီးတော့ပေးထားပြီးတဲ့ Jesse ရဲ့ Damage တွေနောက်က Blade Dragon ကို Bounce State Out ပြေးခဲ့တယ်လို့ Leader ထက်ပြီးတော့ထိန်းထားပြီးမတော်တော့ Ruby DD ပတ်တယ်မှာစကြတော့ Jesse ပါတက်ပြီးတော့ချသွားတယ်နောက်မှာ State Damage တွေအများကြီးကြားတယ်မှာ Slide နဲ့တူတက်ပြီးကဲဟိုဘက်ထက်တောင်းပေးထားပါသေးတယ်ဟိုဘက်မှာဂျူနိုလည်းထက်ပြီးတော့ထိန်းထားပြီးဒီဘက်မှာ ZD လည်းကျွန်တော်တို့မရှိတော့ဘူးဆိုတော့ ZD တကောတကောကြားတယ်မှာပြောင်းဆုံးသွားတဲ့နေတာမှာဂျူနိုကထက်ချသွားနေတယ်ပဲ5 man down ပတ်တယ်တခုရော Farmis ကိုရရှိသွားတဲ့နောက်မှာတော့ Debbie ချက်ပြီးရဖြစ်ဖို့အတွက်အခွင့်အရေးဟာဆိုရင်တော့မသိစီအတွက်တကယ်ကိုဝေဝါးသွားခဲ့ရင်လည်းမကိ7ကိုတော့တစ်တင်းလုံးဆက်လက်ပြီးတော့ပဲသွားလိုက်ရပြီဖြစ်ပါတယ်HM or stick နေရောဒီပွဲမှာ lower cricket damage အများဆုံးပေးမှာ Justin energy reaction တွေကြားမှာ Rubius spare ကြားတယ်မှာ first blood Bombies ကိုစတင်ပြီးတော့ပိုင်ဆိုင်သွားခဲ့ပါပြီကဲလောက်လေးပဲပေါ့နော်အဲ့တော့ဂျူနိုလည်းပြန်ပြီးရှာလို့ရနေသေးတယ် lot of offense air strike ဒီကြားထဲမှာတော့ Kendrick တိရ damage ဒီကြားထဲမှာတော့ပြတ်သွားခဲ့ရတယ်ဗျကဲမရှိရဲ့ budget တစ်ခုမှာတော့ဘာလို့လဲဆက်ပြီးတော့ဒီဘက်ကမသိစီးနေတဲ့လုံပြနိုင်ဦးမှာလဲမကောင်ဘူးဖြတ်ရရင်းနဲ့ပဲ defense ကတော့ Ruby DD ဝထူးတော့ကြိုးစားရပြန်နောက်မှာအရင်ပါလာခဲ့ Regis la number 3 man bullet down shot တော့ Holy Kill the greatest glory in it amarlina seja no ga justin damage oh no ga to the chama blink but they do two man up with the one about justin top your chop ya de no ga shake damage oh my blink top your song top be in the mid the sea me first of you know no ready no ga strike have you patch the chop the oh my ga rigor slash go combo pian mi yo pay ga be mid the sea pian mi yo forward twa nai ke bi bya ya de bya no ma le ruby dd tu ma le wireless blade top your pa like the chin de ku ma no ga damage top your shake damage oh my ya no ga strike ruby dd ပလဲထိုးချက်ပြီးအမတ်ထပ်ပြီးတော့ကြာတယ်1 man knock out spread 2 man double punch တွေချက်ပြီးအမတ်တစ်ဖက်က healing နဲ့အတူပဲလုံးဝ mid the sea 5 man sticky တက်လာခဲ့ဆိုပြီးတော့ Bamis ကိုလည်းမြန်ပြန်ပြီးတော့ forward သွားခဲ့ပါသေးတယ်ဖြတ်သွားတော့ပါလားအမေ Nico ရဲ့ retribution တစ်ခုကလည်းရှိနေတဲ့အနေအထားတစ်ခုပါတော့ Nico ကိုအရင်ဆုံးဖြတ်ဖို့တော့ကျိုးကြိုးစားနေတဲ့အနေအထားတစ်ခုပါ Nico စပြီးတော့ကြာတော့ပါလားကြာမှကြာတော့ over နေတယ်ပါ Juno သိရ damage ကြာတော့ကြာသွားတယ်လို့ပဲ City တကောင်ပါတက်ချပါဘူး Justin မရှိရတဲ့အနေအထားတစ်ခုပါနောက်ဆုံးလောတော့ပဲသေးရရှိသွားပါလို့ကဲအကောင်တော့ပြဲပြီး review ချက်ပြပြတာပါသေးတယ်ဒါပေမဲ့ stick ကတော့ battle မှာ traffic kill လောက်တိတောက်သွားခဲ့ပါပြီ lower hero kill 4ကောင်လောက်တိ mid the sea ပြန်ပြီးပေးထားခဲ့တဲ့ကျွန်တော်က ruby dd တောင်းနေပဲချက်နေခဲ့တယ် one and only the last one ruby dd and star ibn by stage 5 man first wide open the bobby's goal တမန်ပြီးတော့တိမ့်ပတ်သွားလိုက်ခဲ့တယ်မဟုတ်နှစ်သင်းလုံးဟာတကယ်တော့ open အဲ့တော့ပါ stick ပြီ
Nidaguma, play any messman child, or get a chinakuma bombs go a yam, Luna Basha, rule it over, but the color for the airstrike of the Globe, you let me up here, number 10, just let me take a chinaku father, airstrike of my two master, Tapia, Chinaki, Rajima, again, but Yan, you know, I'm with the Wolfie, Matapaka, Juno, like Gandhi, get a damage him, Ruby Didi, Polo, like you two would choose at the point, Jagger, only there, Chapu Chuda, Nigger, Chinakuma, Juno, Polly Show, and I do it, the Kaniko Tachado, I get a chinakuma, mid the sea, Cheto Amala, Gabo, Gong, the shame at the fed, I'll be a free way, and then to Ted Pio. Qualifier, ma, the Marcus are pure and Nero, Palmis go, Salapio, Jimmy, Yaroma, Pippare.